မေတ္တာစာခင်ခင်ထုဒီကနေ့ရွာဟောင်းဘက်စီကိုသားရေးတော်ရမည်အမေကြီးကြီးတော်ဘုံတရားသူ့စာကိုမျှော်လရှာရမည်သူ့စာမဟုတ်ပါဘူးလေသူ့မိရဲ့စာပါတကယ်ဆိုကြီးဘုံစီကိုကိုသားအေးတွားတင်လာကြပြီတွားရမှာကိုလည်းဝင်လေးနေခဲ့သည်ဒီလိုရွာဟောင်းကအမေဦးစီသူ့စာတော်တော်ပုတ်နေရတာအခောက်ခောက်ခါခါရှိခဲ့ပါပြီတစ်ခေါက်ဆိုတစ်ခေါက်အမေအိုကိုသူတန်ရောစင်ပြေရသလိုအတနာလဲပုံမိရပါ၏နေခင်းကပူလုံးနာကြောင့်ညနေဆောင်ကြမှရွာဟောင်းဘက်စီသို့ထွက်ခဲ့ရသည်ရွာဟောင်းဆိုတာကဝဝေးလန်လန်တော့မဟုတ်ပါညောင်ငုတ်တူရွာကပဲ့ကြံခဲ့သည့်ရွာဖြစ်သည်မြေကန်းသားရွာဆိုတော့မြေရီအတိုးချမ်းသည့်နှစ်တစ်နှစ်တုန်းကကံပါးတွေပုတ်လုံးကြီးလုံးလောက်ပြိုကျခဲ့တာတလျှောက်ကြီးငကူနေရာမှာမြေဆိုလို့ကံပါးဆွက်နေရာကော့ကော့ကလေးသာကြံ့ရစ်ခဲ့၏တရွာလုံးကတော့ရွာအရှိကွင်းဆက်ကိုပြောင်းကြရသည်ရွာဟောင်းမှာကြံကောင်းကြံရအင်္ဂလိပ်တဲကလေးတွေလောက်သာကြံခဲ့သည်အထူးသဖြင့်အင်မတန်ဆင်းရဲကြသူတွေသာကြံရခဲ့ကြခြင်းဖြစ်သည်မြစ်ဖဲ့လို့ပဲ့ကမှပဲ့ရောကျုပ်တို့တော့ရွာနောက်တကောက်ကောက်မလိုက်နိုင်ပါဘူးတော့နောက်မှရောက်ရရရပဲကြံရသူတွေကကိုယ်ဝေဒနာနဲ့ကိုဆိုတော့ဖြစ်လာမှရင်ဆိုင်ကြရတော့မည်ဆိုသည်သဘောပြောခြင်းဖြစ်ပါ၏ကြီးဘုံကတော့ဘာထူးမှာတော့ရွာဟောင်းမှာပဲမြစ်ကန်းဆွယ်မေးတင်ကြံရစ်ခဲ့ရသည်အခုတော့မူရင်းညာငုံတို့ကရွာဟောင်းဖြစ်ရပြီးရွှေ့သွားသည်နောက်ပေါက်ရွာကညာငုံတို့ဖြစ်ရပြီးမြေပဲတွေနှုတ်ပြီးသားမို့အခင်းတိုင်းဟင်းလင်းနေရောင်ကမြစ်တောင်တချမ်းကိုအလင်းပေးထားသည်နေလုံးပလက်ဆိုတော့လဲရွာဟောင်းကိုလှမ်းမြင်နေရသည်သည်ထင်းမီကိုတွေအူအူထနေသောတဲကလေးတွေကိုကန်းထိတ်ကလှမ်းကြည့်ရင်ကိုသားရေးတပြင်းချမိ၏တစ်ဖက်မှာမြေကန်းပါရန်ကြီးပရရက်လျက်တစ်ဖက်မှာတော့ကံမဆွေကလေးနေရသမျှကုတ်တွင်နေကြရတော့လဲဘသူကမှဒါကိုနာကောင်းသည်မထင်ဘယ်တော့ကုန်လို့စီရွာဟောင်းလားအေးအမေကိုရှိသမို့လားရှိတော့ပါတယောက်ကကြီးပုံကိုလှမ်းအော်ပေးသည်ကြီးပုံတို့တဲစီကဘာမှအတန်မပြန်ကိစ္စမရှိကိုသားရေးတဲပဝါရောက်မှအံ့အော်တော့အောင်လှုပ်ရအောင်မြည်တွေးထားသည်ကိုသားရေးကကြီးပုံကိုစနေကြသူလာရမည်ကြီးပုံပြောလိမ့်မည်ပြီးလျင်ငိုလိမ့်မည်သူပြန်ထွက်လာရင်စာရွက်ကလေးတိုင်းကကြံရိတ်ခဲလိမ့်မည်ကိုသားရေးတဲဘဝကအခဲခတ်သည်အတွင်းမှာတော့မောင်းနေပြီကြီးပုံကျုပ်ရဲ့ကိုသားရေးရဲ့မြေးလေးစီကစာပါပါဗျစာပါပါဗျငွေလဲပါပါဗျကြီးပုံကျုပ်ရဲ့ကိုသားရေးကညောင်ငုတ်တူရွာသားဆိုတော့လေတောင်သူအလုတ်ကိုလှုပ်သူမဟုတ်ပါချန်နိုစီကိုမြို့ကလက်ဖေးဆိုင်တွေစီမှာတွားတင်ရတော့နိုးစီပို့သမားသာဖြစ်သည်ကိုသားရေးကလူရိုးလူဖြောင်းငွေရေးချေးရေးစိတ်ချရသည်နိုးစီကုံတွေကကိုသားရေးကိုအထူးယုံကြည်ကိုစားသည်မြို့ကိုပို့ခိုင်းသည့်နိုးစီဘုံတွေတင်မောနဲ့တင်ကမန္တလေးပို့ရသည်အလုရှင်ဥပသိမ်းမှားတာတွေစိတ်ငှအောင်လုပ်ခဲ့ရသည်အပြန်ငွေခံခဲ့ရသည်ရွာရောက်တော့ငွေနဲ့စရင်ရှင်းရသည်ကိုသားရေးသည်ဒီလိုနိုးစီပို့ရာတင်ပင်6နှစ်ထဲရောက်ခဲ့ပြီငွေ6ပြားအကွာအဟာမရှိအန်းအတော်မလွဲခဲ့ညောင်ငုတ်တုံနဲ့မန္တလေးကူရတာနဲ့ပဲဒူးစစ်ချောင်းလိုက်ခဲ့ပြီတာရေးဈေးချိုကဟောတိတစိမ့်နဲ့ဆေးရှာဝဲခဲ့စမ်းမှာတမ်းမေတို့အိမ်မှာတွေ့လို့ရက်ချီတာကောင်းတာဟာကိုကြီးတာရေးချောစိတ်ကလှဘော်တို့အိမ်ဝင်ပြောခဲ့စမ်းမှာတော့အမေနေမကောင်းဘူးလို့ရွာလာနိုင်လာခဲ့စမ်းပါလို့တချို့ကမန္တလေးဆိုတာနဲ့တနေရာထဲမှာလို့ထင်ကြတယ်မန္တလေးသွားလျင်ရွာမှာလို့ဘာတို့မဆိုတွေ့နိုင်ပြီထင်ကြသည်ကိုသားကြီးကတော့သဘောတည်းခါရကောင်းသူဆိုတော့တွားပြအောင်တွားပြလိုက်တာများပါ၏တာကြီးငါတူတော့အားနာတကွာနိုးစီပုံနေနဲ့မနိုင်မနေဖြစ်မှာဆိုပါရဲ့တည့်ရက်တီတောင်ထည့်ပေးလိုက်ခြင်းလို့ဆရာတော်ဦးဝီတုဒ္ဓကျောင်းပို့ခြင်းလို့ဖြစ်ပါမလားဖြစ်ပါတယ်လှူလိုက်ပါမယ်စကားလူကြုံစာလူကြုံမှားကြတာရှိသလိုပစ္စည်းလက်ဆောင်ပါကြတာလည်းများစွာရှိ၏နီနီနာနာမှားကြသလိုဝဝေးလန်လန်မှားကြတာလည်းရှိသည်အတော်မှလို့အပြန်လွတ်တင်မရှိအပြန်လဲတတတပူတဲခဲ့ရသည်သာကိုသားကြီးကတော့ဒီလိုလုပ်ပေးရတာကိုကုလိုရသည်ဟုခံယူသည်သူတစ်ပါးအချိုးဆောင်ရတာပဲလေလို့လဲတွက်သည်ကြီးပုံကမှားလေးမရှိပါသို့တော်မန္တလေးရောက်နေတဲ့သည်မြေဖြစ်သည့်မောင်ဖိုးလူဤစာနှင့်ငွေကြုံကိုတော့မျှော်ရှာသည်ဖိုးလူကမန္တလေးအထက်စင့်ကိုတပိတ်ချင်းပတ်ရွှေတော့မှအလုလုံနေတော့
มันเลยก็ตุ๊กเสียเองก็งวยเนี่ยซะปูไปท่าได้ดีแต่กูตาเอ้วิญญาณเจนพี่เอ้อเมจิจโน่มองพูดลุซายไล่ไปเลยอเมจิต้องมองงวยเทไปไล่ไปเลยอเมจิลุเสียชีวิตลุบ้างนี่ก็หนีไปอเมจิอเมจินี่มันก็พิมพ์มาโก้ไปจโน่สิบปูละอันน้ามันไม่ไหนเนาะปูยาระบ่จโน่เล่นนี่ก็มาเลยอเมจิต้องลุปูเรื่องงวยได้ตั้งท่าบ้าง ยังงูดูเป็ดมีเว็บบี้ชอบไปช่วยลูกยังลูกจโน่เสียก็ลูกจะนี่ชอบขนาดยังไงบ้างไหมลูกเลยมองพ่อลูกปลาสายก็พิจารณาสบีเชื่อเลยดีสักที่สักลีก็จีบงกาเป็ดยี่ตัวนี้ดีและช่างลีลีก็เลยเรียนการก้าสั่งลงนี่ก็ตีมวยมวยยังลงก็เลยเรียนจะลงเจนไล่จีดดีจีบงกาจีลูกตาจีชาราบาลี สามเดือนชาร์ล็อตมองพ่อลูกยิ้มเงยเลยมาแต่ใช้ยาสีรอดบ่เพียงใครทำมาคุณตาอีตีไปช่วยรอสิกาลาเรซ่าเปล่าวิแม่เลยมาตีประตูเนี่ยเปล่าอย่างเยาว์ลาเรซูลาเลยมาตีชัวร์กันนิมิโอโกโนซิตัวตาบดีคุณตาเอชิลูตาแต่สิ่งแก่เชียวลาลาลาตีชาตุพี่ตาเอจีเจ้ามาเช่นตาบ้าสิตัวบ้าจูสังลูโกจูมิอาจูจูวาจีพี่บ้าสิมามินจีดา จะเข้าเปลี่ยนแผลเปล่าองค์ไงงาพี่งามีสาจายาละว่าอะไรก็ไม่เชื่อมุสาจะเข้าปูลาไรกูตายก็ตีลูนักเข้าเปลี่ยนแผลยามีลูกาเลยหัวสกัดที่สกัดเปลี่ยนจะเอาจับเขาทายามีกูตายยาวตัวไรจีบงกาวันตาดีมีสิกาจะคู่ยารมีสุราเดมีตรีจะคู่กูจายามากูวันตาเช้าแมงกูตายตีไปพาเทโรตายงามีกันเลยจีบงมี ไม่มาอยู่ตัวบีเดียบ้างมีช่วยมาลาบยามลูเดกูตายน่าตีอาคาจีบุ๋มยานาเปียทำอยู่มั้งสิงามีเจ้างาที่สมบูรณ์สุดที่ยันนักแค่เนี่ยพยองนี่ได้ดีที่รู้พยองกูกูตายอัลลูสิกเชนได้ดีตุ้มีเงี้ยพยองที่ลูกแค่ไหนได้ช่วยจีเหว่ไม่มาเที่ยวยี่เชนเอกลงเนี่ยก็ไล่จะลาดอ่ะพยองอยู่ย่อไม่อยู่เนี่ยแต่แกพยองรับยาก็มาลีกาเชนได้ดี แล้วเราจะไปพงคังเราปานอะไรนับไปไปเนาะยันน่ามองมีอะไรพอรู้แล้วไม่ยอมยันน่ามีอะไรอยู่เปล่าเว้ยกูตายก็น่าเลยจีบงกาปากเลยคว้าเอาเฉลี่ยตอนนี้จะชาวมาไม่ใช่รอแต่พงยุ่งยุ่งกันเรื่อยไปช่วงชั่วจังเวลาเทียดีมีหน้าบอกกาเสียเอเยจังหรือเปล่าแซมเปียนตัวตลาดเทียดีคุกคุกคิดคิดยังกาช่วยได้หรือเปล่าตอนเลยจะเก็บเยอะดีเอเปียนเพียดี แต่ยังไม่เปลี่ยนตัวเราสู้งานมีก็ไม่มาอยู่ดามหัวเราบุปงกังอยู่ด้านนี้มาไม่เนี่ยกูเปลี่ยนมาเปลี่ยนเลยกูตายก็งวยกูติดใจใจชีวิตดีสาเรบัดงวยยืนยันกันอ่ะสาวกูจะขับยังจีดีไม่มีสุรมาสาวนิงงวยกูอ่ะดีที่จะขับลงมารอจีบงยิงตัวเดียบดีจะเช่นมีหน้าอยู่จากตัวเราไม่ก็เลยเล่าได้ดีที่ลูกมีอะไรเนาะกูตายสิมกาวยังมีก็เลยกูตีย่าหันจุดี จะขัดเลี้ยงงูนี่ลูกอาบยาอะไรเลยสิจีบงเย่มาพอลูกทัศน์นี่รอตัวจ่อยจีบงจ่อยอ่ะสิบเดียวรับบ่ชาวเรมเอ็มเออุริมีอะไรบ่จีบงเอาไปดูสิฉันตาจารุรู้มีผู้ชายเมย์เอชวีมาพูดได้บ่เลยมาตาวันตาบ้างบ่เอว่ากูงั้นมีลีกาตีเดลลุงรู้บ่จีบงนี่ได้ไปพอลูกยังไงก็สบิเทน่ะเลยมาชาลูเขาเอียบไปตัวช่วยเนี่ยสามสายบังโด เจ้าก็คงจะยังไม่ใช่เบาลูดาใช่หรือเปล่าที่ลูกนี่กูตายเดียวจีบงเนี่ยนี่พอลูรู้จักจะมาช่วยเจพี่แค่ยังดีพอลูสิกาสาจงวิจงมาลาราจารีกูตายก็เป็นมีอันนี้ได้บีพอลูซาลาไรขับไปมามีผิวเนี่ยยิ่งทะเลสีอาสายเอาเลยขับไปก็ยังสวยกว่าไปยังชัดเจนในรำยาเป็นสีใบงานเราเล่ามีอันจีบงเนาะมีชาบีเอาไหม พอลูมีบ้านมีสาวเนาะจีบงกาเบอโอจิโอมันเนี่ยลูลงบ่เอามือแก่ยาเลยลูกสาวท่านจะมาลูไปทำให้เอากาก็เข้ามีอะไรไม่กูมองได้ยังก็มีตาก็เลยจับยานอ่ะมุสโอมาบ้านเนี่ยเบไปนอกจุยาเลยมีบ้านมีอะไรไล่เขาพอลูกาสู้จีน่ะมีบ้านมีมิชิโร่เลยพ่อให้กูไปมาชาเลยไม่มาชาเลยทุกคนมีอะไรก็มาเต้นเสียยาเกี่ยวกับกูเขาจะมาเจอตัวเนี่ย ชีเรพัดชาลูตัวบาดีเอามีอะไรจีบงกาเสกุยันยาดลูมีพ่อพ่อรีกูพยองนี่เดเดจะย้อนไอจุนนี่ดีโมที่บิดาจางยาริสุดเลยเอเมอเอลวมาพี่จีโรลูไทยนาทังเกียร์เลย
အကျွေးကလေးရောက်လာတော့ဖိုးလူမှာရွာထုံးစံအတိုင်းတင်းအားပေါ်ကရှောက်ရပါ၏သူတကားလူငယ်တွေကရွှေမောင်ကြောင့်မပြောကြတော့ဖိုးလူကလည်းတွေးကြသည်အမေတို့ကြီးပြစ်ထားကြရလို့မရတော့ရွာကလူငယ်တွေထွက်ကြတိုင်းဖိုးလူခမရနွားစာစင်းရင်ပဲမော်နိုင်ရင်လမ်းမြောက်ကြီးုံသာကြည့်နိုင်ခဲ့သည်ဒီကြားတဲ့မိကြီးကရွာတစ်ချမ်းဖဲ့ပြလိုက်တော့မြေကမ်းမှာဆုံရောက်ဟောင်းမှာဖွားကြီးကိုထားခဲ့ဖို့ဖိုးလူမတွေ
တယ်။မိကလေးခင်ဗျာလူငယ်ဘဝတုံးချင်ဆွဲချင်းပြည့်စုံချင်ရှာလိမ့်မည်။ရွာမှာတင်းငါဘဝနဲ့ဆော့ဆော့ကန်ကန်နေရသည့်အဖြစ်ကိုလည်းကြီးဝုံအဖြစ်မခံနိုင်တာပါပါ၏။သူတကာကလေးတွေရွာကိုပြန်ကြတာအဆင်ပြေကြတယ်ကြတယ်။ငါမြေလေသွားချင်းသွားလေအမေကြီးနေတတ်ပါတယ်တော့။ရွာကောင်းတော့တစ်စလောင်းနဲ့အမေကြီးကိုထမင်းတလုံးရေတမုတ်တော့ကမ်းမဲ့သူကြီးပါ။ငါမြေစိတ်ဖြောင်းဖြောင်းသွားရော။ဒီကလေးကဖိုးလူလဲရွှေတော်ကိုရောက်ခဲ့ရသည်။မန္တလေးကဘာထွေးချောတို့စီသွားတော့ဘာထွေးချောကလည်းချက်ချင်းပို့ပေးလိုက်ရာဖိုးလူရွှေတော်ရဲ့ဖောက်ခနဲကြလေတော့သည်။တနည်းပြေလို့ပြန်လာတော့မြို့ဝိမြူစားနဲ့ဖြစ်နေပြီ။နာယီကလေးလက်စုပ်ကလေးနဲ့ဖြစ်လာပြီ။အမေကြီးအတွက်ဆွတ်ဆွတ်ပုတ်ပုတ်ကလေးကလောတိုင်းသည်ပင်မန်းသလားလူကလေးမင်းအသားတွေမဲလာကြရောကွယ်ပင်တော့ပင်မန်းတာပေါ့မင်းကြီးရဲ့နှွေဘူးမိုးအစွတ်ပေါ့ရွာမှာစင်းငါလောက်ရတာနဲ့ထိုင်တော့ကောင်းတာပေါ့မင်းကြီးရဲ့အပောင်တင်မှားမှဆိုလိုပါလူကလေးရဲ့အမေကြီးဖြင့်ငါမြင်မြော်တာနဲ့ပတိတောင်ဖြောင်ဖြောင်မစိတ်နိုင်ပါဘူးမပြောရင်ပြန်လာခဲ့ကြလားလူကလေးဟုတ်ကဲ့မင်းကြီးမိမပေါ့တွေပါရင်နဲ့တွေ့မှာဆိုတကွယ်အိုးအမေကြီးကလည်းမောမကြီးအားပေါင်ဗျာစိတ်သာချပါရောမြေလိမ္မာကိုကြည့်ရင်ချီးပေါ်ဝန်းတာရသည်မြေကလေးရောက်တခိုက်ရွာချောင်းရတော်ကိုမြေဖွားနှစ်ယောက်ဆုံးပို့ကြသည်နဝကမောင်ဝေလှူဒန်းကြသည်ရွာဦးစီတီပြင်သည့်အလူမှာအာတက်တရောပါနိုင်ခဲ့သည်ညောင်ငိုးတို့ရွာဘက်မြေကလေးဝယ်ဖို့တောင်ပြေးကြည့်ခဲ့ကြသည်သူဆိုပါ၏စကားပြောကောင်းရာကကိုတိုင်ပြက်မြေလို့တော့အမေအိုငိုရပြီအိမ်ငုံစီကလေးထဲမှာအမေအိုတယောက်ထဲငုံစီပြေးကြံခဲ့သည်မိုးရသည်ရေကြီးချိန်မြေကမ်းမားတွေပြိုတန်ကြတော့လေကိုအတက်ကမပူမိုးရဲရေတွေကမြေကလေးကိုတတိယသည်ငွေနစ်စာကတော့လူကြုံရင်ကြုံတလို့ရောက်လာပါ၏ကြီးပုံကစာမမြောငွေမမြောမြေကိုသာမြောသည်ရွယ်ကြီးရွယ်ဦးဆိုတာတေးကြတာမဟုတ်မျက်စိအောက်မှာမြေကလေးရှိစေခြင်းရှာလိမ့်မည်မောင်ဖိုးလူခမရလဲဖွားရည်ရဲ့လို့လူကိုယ်တိုင်တလားတစ်ခါမရောက်နိုင်တလို့ပင်စာနဲ့ငွေကလည်းပုံမှန်ထည့်နိုင်ရှာသူမဟုတ်လက်ထဲမှာငွေစားကလေးစူးစောင်းမိသည့်အချိန်နဲ့ရွှေတော်လူကြုံမှမန္တလေးကိုပို့တော်မဟုတ်လားတခါတလေသုံးလေးလလောက်စမလာတဲ့င်းမကြရှိတတ်သည်ကိုသားကြီးကတော့ဝေတရားမပြတ်ရှာပါဘာတွေကျော်တို့အိမ်ကိုတကူတကသွားနေကြမင်းနေကြရောက်နေတော့လဲယူလာရုံမရဘူးဆိုတော့လဲနှုတ်ဆက်ပြန်ခဲ့ရုံတခါတလေမြေဖွားကြီးကိုယ်တိုင်ပဲရွှေတော်လိုက်သွားခြင်းစိတ်ပုံမိပါ၏ဟဲ့သားကြီးကြီးပုံကမင်းနေတယ်သွားလိုက်ပါအောင်ဟဲ့ရွာဟောင်းဘက်ကတရားနဲ့ဆုံလို့ဒီလိုအမှားစကားကြားလိုက်ရရင်ပြင်းနေမထီထိုင်မသားများပင်ဖြစ်ရတော့သည်။ gain ဒီတစ်ခေါက်တော့ငါကိုယ်တိုင်ရွှေတော်ဘက်လိုက်သွားအောင်မေ။ကိုသားရဲ့စိတ်ထဲထားရမိသည့်အထိကိုသားရဲ့ရွှေတော်ဘက်လိုက်မြည်တကယ်ကလေးနေသည့်အခေါက်မှာပဲဖြစ်သည်။ခါတိုင်းအခေါက်တွေလိုပဲနိုးစီပုံးတွေပို့ပြီးဘာရီကျော်တို့အိမ်ဝင်မှာပင်မောင်ဖိုးလူတရင်ကစီးကျုံနေတော့၏။တရင်စကားကကိုသားရဲ့ဘက်ကိုစောင့်တွန်းလိုက်သလိုအင်ကနေဖြစ်သွားရရှာတော့သည်။ဟုတ်ရဲ့လား။ဖြစ်နိုင်ပါမလားမောင်ဖိုးလူကလေးရွှေတော်မှာသုံးသွားရှာပြီးတယ်။တေချာရဲ့လားဗျာ။ဟုတ်ရဲ့လားဗျာ။ဟုတ်တယ်မောင်သားရဲ့မင်းပါရီကျော်မနေ့ကပဲပြေးရတာ။ရွှေတော်ကိုဖုံးလာလို့မောင်ဖိုးလူငှက်ပြားနဲ့ဆုံးရှာတဲ့။အကောင်းကနေရေတိမ်နဲ့ရှာတာ။တချို့ကလည်းတော့ကင်တယ်လို့ပြောကြပါလားကွယ်။ပြောကြတာပါကွယ်။ဖွားရည်ကြီးကြရင်ရင်ကျိုးရှာမှာပဲ။ပါရီကျော်စနီအကြီးကြီးကပြောရင်းကိုသည်အကြီးကြီးငိုတော့ကိုသားကြီးလည်းငိုရပြီအကြီးကြီးဟာကျုပ်ကဒီတစ်ခေါက်ဖိုးလူစီလိုက်သွားမယ်တောင်စိတ်ကူထားတာကြီးပုံခမားမြေးစီကစမလာလူမလားတမျော်ရင်းမြုံနေရှာတာဗျကျုပ်ကဘလို့မျက်နာနဲ့ကြီးပုံကိုတွားပြော့ရမလို့အကြီးလည်းစိတ်မကောင်းကြတော့ခွေဘယ်နဲ့လုံးရမလဲမသိပါဘူးဒီတဲ့ရွာကတော့ရောက်မှာပဲဒါပေမဲ့လောလောဆယ်အုပ်ဆိုင်ထားခြင်းသေးတယ်ဖြစ်သူကဖြစ်မှာတော့အမေအိုကြီးမထီးခိုက်စေချင်လို့ပါရွာကြတော့အောင်တင်းတို့နဲ့တိုင်ဝင်အောင်ပေါ့ကွယ်ကိုသားရေးပြန်သာလာခဲ့ရတော့လဲစိတ်ထဲကယူကျုံမရဖြစ်နေရပါ၏နိုးစီစင်ရင်မှာပင်စိတ်မရှိရွာမှာ
ပလိုအိုရဆိုင်ရပါမလဲဆိုတာကိုစဉ်းစားလာခဲ့သည်။ရွာလူကြီးကိုအောင်တင်းနဲ့တိုင်မရသည်။နောက်ဆုံးတော့ရွာကဖိုးလူအတွက်ကုသိုလ်ဝင်ကြသောငွေ3000ကိုချီးမွမ်းစီပို့ပေးရမည်။ချီးမွမ်းကိုတည်တဲ့စကားပြောမှဖြစ်မှာပေါ်လို့ပဲကိုအောင်တင်းကဆိုသည်။သူဘလိုလုပ်ရမှာလဲ။အိမ်ရောက်တော့ကုသိုလ်ဆောင်ရည်သည်။ရွှေတော်ကမောင်ဖိုးလူကအဖွားထံပေးသည်စား။မောင်ဖိုးလူလည်းရင်းနဲ့မောင်ဖိုးလူစာရီက
hong bà gô gô tà yì trò lạ gây dinh phía yì. Trẻ đề mà mong nì bì, gô tà yì ạtàn bì đò lè, trẻ đề gà ạtàn bìa mà lạ rò ạ bà wà gà ngôn chì lạy dì, chì vùng xì đà bè. Gô tà yì gà bà sàn trông nè xà gô gà yì, trẻ đề gô mì lạy dò gô bì lì bò mà chì vùng lè nì rè. Khá rai lù nào chìm bèo dinh xìm xì đò, chì vùng bì mà vinh thà yì nà phú gô sàn chì dì. Mùi mù gà lì nùy lù, chì vùng bà xà bì bì lè xù rò, xà chìm xìm xì lù mà xà yà dì bù xù yì. Cô biết bé gà, sợ bé văn lê bỏ mà anh nina anh nữ gà bỏ thả đi, thầm mê nê hên gò ô ô sàn sàn trùy yà đi. Chí bông gà ngô lê gò mà khá, ngô trô thả thang xa bà yì. Cô ta yì gà, ngùi tông nào chí bông lạ thê thê bê lạ đi. Bì rò mà, xa yà khao gà lê gò, mà mạo tà mạo à khăn lì đè mà phát bia đi. Khá rãi lù ám xuyên mê, ạ tàng gà khá chào chào. À mê gì? Lù gà lê xa yì lạy bà rê. À mê gì xì lê ngùi mà bù yà ra chà bì. Xuyên đó mà ở lâu trình mà gắn là vụ. Đã bên mẹ, em mê chi lâu lâu sẽ tổng mùa nhà, người tổng nông thay bị lại đế. Em mê chi nì gắn em hậu là, nì mà gắn yên, dù xí xí à, xí à vãn nè bia vã. Xí vô mà lâu yên, cô ta yên xí gà dù vã. Thì vã cho yên, lưu gà lì dù à bian kê bà mẹ. Lưu gà lì phô lù đế bia. Chí bông gà cô biết gà lì bò mà nhìn nì đi. Xa gô trà khao, bian phát khán đi. Xa yà cô ta ấy gà rò chí bông tà rinh xô, chá thà lì ọ tà là trùy nì mì đi. Trẻ đề mà ấm mong nè lì bù rì đà xì đi. Cô ta ấy gà rò khá rái lù bò bò bà bà, xà chín lù xà gà lông xà mì đò lè, trùy lù mì á, nô gà lè xong à nì đi. Chí bông gà, trẻ vòng mà chạy thà rè, xà rà chín lì gò lè nhu nhu yên xô đi. Mong ta ấy, chí bông gò hô xà rà chín lì phiêu bì giả mà quê. Xà rà chín lì gò lè yu bì, mong chà lại đò xà yà khóc lì rì. Alo, sang ali sang no, shi mi. Cô ta ấy cố ra em mệt lì cả, chú la ghê đi, mau phô lù bố lại đó, xa chồng nuôi phía đi. Chí bông gà mau phô lù xa rồi gò, ta sang chinh phía nì đi. Bà rì lâu nì mẹ mệt đi. Thì gần nì, bà phía lù trú trú sân sân, xì nì à ra bà lì. Chí bông bà rì lâu nì ra đó, bắt xa nì tên lại ông lì. Mau ta ấy, chí bông nhà gà em mệt đi, em mệt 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 quê. Em mệt thêm mà lù gà lì gà trả gà lạc học đi. Chí bông thao bình bì lại đó, vì con xa lạ rồi nè, chí bông ngủ đuôi đó miễn là lưỡi nì đế. Ngã mì lì, bao mẹ phía nì xa bà lì mong đá yế. Em mẹ thề mà nhau con đủ mà mì quê thăm lù đế. Số yên nì đế miễn là nè. Em mẹ bè chí bông yế, mì dì yà rò mẹ chê em mẹ đá bó. Nguyên nè xa yà lò mà bè, bao mẹ phía lù bó chí bông yế. Cái mà, chí bông, bà xa bà lâu xì đó, chung mì quê bì mẹ. Chí bông nhìn chào tòa bèn đi, khăn nà nì đó. Sa rì tà sang chinh a kong bian phát khán lì đi. Cô ta yì gà chí bông xì chinh nà áo tà sang chinh phát yà bian đi. Chí bông gà miễn lò chà thà yên sa phát thang gò tà yà nà tà lù nà nì xà bà yì. Cô ta yì là tì nà xôn xà thì nà gà lì bì gà thao nì đi. Cô ta yì bình xì lù xà mù gò trò trò thay nì yà đi. Sa rì a lông phát bì sa rì bian khó. Sa rà chinh nè bian thè cô ta yì an nà bian thay nò chí bông gà lạc gà vui gò lan sâu đi. Mong ta yi mong mi, miễn bia nò li, mi lè mò vè rò bà bù ngà tù yè. Thì tà khao xà gà, ngà mi yi bì lạy tè xà mò hò bù, chì bông tì đà bò. Lù gà lì bà bì lù, tù mì à gù, xì khàn lạy à rà bà lì, xà lè mà mì tà tà mò bà bù, chì bông tì bà gùè. Cô ta yi trông lò tò gà yi, mì tà tà mò bà bù lì là chì bông yè. Châu hì rà bì mè, châu gà lè mì tà nè hì rà bà bì, châu mì tà gà lè phô lù tà mì rò bà bù. Cô ta yi yi nè, tà nè tà bò chì khàn xà lạy à đi. Nhẹ gì cô anh này này thay anh à, chỉ mong số lô đó miết đã số ra cô khai gì gì tập bộ bao là cái ấy, tuy ta cả xí tiền là đó miết đã số ra khai gì gì tập bộ bao là cái ấy, tuy ta cả xí tiền là đó miết đã, xí ô tô xí ô mao trả lại họ biểu giá là đó gì nhiều mà họ, trả xin xe hiếu xin trả là đó miết đã gì xin, ấp bia mao mao là bị, cô ta ấy cả sáu cái trăm con con nào anh này này thêm biểu hiện chỉ mong cô nấu sáu bì. Trẻ biến trở lại cái đi, nhưng nó đã mệt mỏi mi. Miếng sao ở đây, lại là những chỉ mong biểu lại đi sáu cái rồi cô cha giàu nên mi đi.
Mong da yi te ye mi a yin si a ro go in bi bi zan lu gali po tha de ngwe de yi sa cha lu chin ne ji bon ko yo ko chi nai no di khu tu gali lou chin lo ba nga mie wo ma saung no lu gali ma la bo mya bi ko ta ye mye kan ma swe ga yong ga nyaw ngou tu ywa ba ku ro ni song song win ga bi mye ti le maung mae me naw ji bon si twa lin sa pa la ro mi ma hou ba